တင်ဆက်ပေးမယ့်သတင်းကတော့မြန်မာနိုင်ငံရဲ့ဒေသအချို့မှာမိုးရွာသွန်းမှုများပြားခြင်းကြောင့်ရေကြီးမှုတွေဆိုးရွားစွာဖြစ်ပေါ်နေတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။အခုရက်ပိုင်းအတွင်းမိုးအဆက်မပြတ်ရွာသွန်းပြီးမိုးရွာသွန်းမှုများပြားတာကြောင့်မြန်မာနိုင်ငံမှာရှိတဲ့ဒေသအချို့မှာရေကြီးမှုတွေဆိုးရွားစွာဖြစ်ပေါ်နေတယ်လို့သိရပါတယ်။ဒီလိုရေကြီးရေလျှံမှုတွေဟာတဝဲ၊ဘီလင်း၊ဖအံ၊မြဝရီ၊မဲဆောက်စတဲ့နေရာတွေမှာရေကြီးရေလျှံမှုတွေဖြစ်ပေါ်နေတာဖြစ်ပါတယ်။အဆိုပါရေကြီးရေလျှံမှုတွေကြောင့်ကုန်တင်ရင်များပိတ်မိနေခြင်းအဝေးပြေးလမ်းများပေါ်ရေကျော်နေခြင်းကြောင့်လမ်းဘက်ဆက်သွယ်မှုပြတ်တောက်ခြင်းနဲ့နေအိမ်တွေရဲကိုရေဝင်မှုတွေပါဖြစ်ပေါ်နေတယ်လို့သိရပါဗျ။တနင်္သာရီတိုင်းဒေသကြီးအတွင်းမှာရှိတဲ့ဒေသအနှံ့အပြားမှာမိုးတဲထန်စွာရွာသွန်းမှုကြောင့်ဒဝယ်မြို့ကိုဆက်သွယ်ထားတဲ့အဝေးပြေးလမ်းများတွေပေါ်ရေများကျော်တက်လျက်ရှိပြီးဆက်သွယ်မှုတွေပြတ်တောက်လျက်ရှိပါတယ်။တနင်္သာရီတိုင်းဒေသကြီးရဲ့အဓိကအဝေးပြေးလမ်းမကြီးဖြစ်တဲ့ရန်ကုန်ဘိတ်ပြည်တော်စုလမ်းပေါ်နေရအချို့မှာလမ်းမပေါ်မှာအမြင့်ပေ၄ပေခန့်အထိရေကြောတက်မှုတွေရှိရာကြောင့်ကားဖြတ်တက်မှုတွေမပြုလုပ်နိုင်ဘဲဆောင်ဆိုင်မှုတွေပြုလုပ်နေရပါတယ်။ဒါအပြင်ဒဝယ်မြို့အနီးမှာရှိတဲ့အနှိမ့်ပိုင်းရပ်ကွက်တွေရဲ့ကိုလည်းရေများဝင်ရောက်လျက်ရှိပါတယ်။ဟိုဒဝယ်ရေကြီးကဟိုခုရရှိလဲကြီးလုံးဟိုကသူကဘာဖြစ်လို့မိုးများလို့ကြီးတာဗျ။ဒီကဘယ်မှာဆောင်းလို့ဒီဒဝယ်မြို့ခင်တခုလုံးကဟိုဒဝယ်ခင်မှာဆိုကျွန်တော်တို့လေးရက်လည်းရှိရတာအလောင်းလုံးရေကြီးရယ်နောက်ဟိုဒဝယ်ရယ်ဟုတ်ရုံရောကြီးရဲတဲချောင်းရဲအဲ့လေးနည်းနဲ့စလုံးရေးကြီးနေရပဲဆိုတို့ချောတခုကြီးနေတဲ့နေရာတော့အနေပိုင်းနေရာတွေမှာကြီးတယ်ဗျာအနေပိုင်းနေရာတွေစိတ်ဆူတော့မဟုတ်ပါဘူးအခုကြီးတော့ကြီးရပါရေရောဟိုအများကြီးတော့မဟုတ်ဒါနဲ့ဒီကဘယ်လိုလဲဆိုတော့ပပေါ်ကမုံရလို့ဆင်းလာတာလေချောင်းကြီးချောင်းကြီးဘက်ကအချိန်များကြီးဆင်းလာတော့သရားတွေဒီမှာလမ်းတွေကဒီကမျိုးကြရဗျာဒီမှာအနေပိုင်းနေရာတွေနေရာရှိတာပေါ့တို့ချောကဒီဘက်လည်းဝိုင်းနေတာရှိတယ်အဲ့ဟာရှိရပါအဲ့တော့ဒီလိုမျိုးရရှိရဒီမှာဒီမှာတော့ highway လမ်းတွေမှာတို့လမ်းပိတ်ရရှိတယ်။အခုတနေ့အောင်ဆိုရင်တို့ကလေးအောင်ပြန်မှာဆိုရင်ကလေးအောင်တသားအမီးရကလေးအောင်ရောက်တယ်။အဲ့လိုမျိုးတွေကလမ်းပေါ်ကျွန်တော်တို့အကားတွေချက်လို့မရဘူး။ချက်လို့ရတော့ဟိုဘက်ရန်ကုန်ဆက်လာတဲ့ကားအကြီးတွေတော့တကယ်အောင်ဒီတော့နေပြီးတော့ဒီ24မိုင်26မိုင်လောက်ဒီတို့မထားနဲ့လာကြတယ်။အဲ့ထားနဲ့လာပြီးတော့ဒီဘက်လမ်းရောမှဟိုကားနဲ့တစ်စိတ်တည်းလောက်ကြာရောက်ရှိတော့တို့က35မိုင်နဲ့45မိုင်ကြာပါဒီအနေနဲ့လေးနေရာရှိတာအဲ့ဒီလေးနေရာရှိတယ်အာအမလောက်လောက်နေရာလေးတော်ရကားရဲတက်လို့မရဘူးညာဘူးလေပေါ်ကားမင်းတော့တော်ဝါမနဲ့ကြောင့်ဒီကြောင့်တော့ပြရတော့အဲ့လိုအမနဲ့ကြောင့်သွားရလားမမဘောရေချော်နေရောလေအကလေးတွေလည်းအဲ့ရရှိရဆိုအာအမနဲ့ကြောင့်ဒီကြောင့်တော့ပြရတယ်ကျန်တဲ့ကြောင့်ဖွင့်လာပါတယ်ပုံနဲ့ကြောင့်တော့ဒီဘူလာတန်းလို့ပြောတယ်လည်းအကြောင်းလို့ပေါ့နော်အဲ့ကြောင့်တော့ပြရတယ်ရွာကြောင့်လို့ပေါ့အဲ့ဒီမှာရေချော်နေတဲ့ကြောင့်တော့ပြရတယ်ခုလကြီးတော့ဟိုသူရေရမကြတယ်ဟိုမိုးကတော့ရက်နေပြီဒါတော့ဟိုရေရဟိုအပေါ်ဘက်မှာမိုးကတားနေရတယ်တော့လေဒီဘက်ရေအဆောက်အအုံဆင်းလာနေရကိုဒါဒီကရေတက်မရှိဘူးရေတက်ဆိုတော့ဒီရေမတက်ဘူးဟိုဒီရေတက်ရင်လွယ်ဘူးသူဒီမှာမိုးဆက်တိုက်ရွာသွန်းမှုနဲ့တောင်ကျရေတွေစီးဆင်းမှုကြောင့်လည်းမိုးပြင်းနဲ့ဘီလင်းမြို့နယ်အတွင်းမှာရေကြီးရေလျှံမှုတွေဖြစ်ပွားနေတယ်လို့သိရပါတယ်ဒါကြောင့်ရန်ကုန်မော်လမြိုင်အဝေးပြေးလမ်းမပေါ်ကိုရေကျော်ခဲ့ပြီးလမ်းပန်းဆက်သွယ်မှုတွေတက်တောက်ခဲ့ပါတယ်ဘီလင်းမြို့ဝကရက်ကွက်5ခုနဲ့ဘီလင်းမြစ်ကန်နဘေးမှာရှိတဲ့ကျေးရွာပေါင်း20ကျော်ဟာရေဘေးတင်နေတာကြောင့်ဘီလင်းမြို့ပေါ်မှာကယ်ဆယ်ရေးစခန်း18ခုဖွင့်လှစ်ထားရှိပေးထားပါတယ်။အင်ဂျီပေါင်း456လုံးကရေဘေးတည်ပြည်သူ 2,000 ကျော်အတွက်ကယ်ဆယ်ရေးစခန်းများဖွင့်လှစ်ထားတာဖြစ်ပါတယ်။ဒါအပြင်တန်လွင်မြစ်တက်ရောက်ရာဖန်အမျိုးမှာလည်းရေကြီးရေလျှံမှုတွေကြောင့်ကယ်ဆယ်ရေးစခန်း12ခုဖွင့်လှစ်ထားရှိပါတယ်။တန်လွင်မြစ်ရေဟာဇွန်လ28ရက်နေ့ကစတင်ပြီးစိုးရေရေအမှန်850စင်တီမီတာကိုကျော်လွန်ခဲ့ပြီးဇွန်လ29ရက်နေ့မနက်ပိုင်းမှာတော့မြစ်ရေတက်ရောက်ရာဖန်အမျိုးပေါ်မှာရှိတဲ့မြင်းနေရက်ွက်တွေမှာရေကြီးရေလျှံမှုတွေဖြစ်ပေါ်ခဲ့ပါတယ်။ဖန်အမျိုးပေါ်မြင်းနေရက်ွက်တွေဖြစ်တဲ့အမှတ်1 2 3 4 6ခုရက်ွက်တွေမှာမြင်းရေလွှမ်းမိုးမှုအပြင်းထန်ဆုံးခံစားနေရတာဖြစ်ပါတယ်။ဒါအပြင်တောင်ရင်မြေတက်မှုကြောင့်လည်းမြဝရီမြို့မှာဇွန်လ30ရက်နေ့ကရေ9ပေခန့်ထပ်မံမြေတက်ခဲ့ပြီးနှစ်20အတွင်းအဆိုးဆုံးရေကြီးရေလျှံမှုတွေဖြစ်ပေါ်နေတယ်လို့ဒေသခံတွေရဲ့ပြောကြားမှုအရသိရပါဗျ။ရေကြီးမှုကြောင့်မြို့နယ်အုပ်ချုပ်ရေးမှုယုံတရားယုံမြမစီပွားရေးဘဏ်နဲ့ပုတ်ကလေးကဘဏ်အလုံးကိုပိတ်ထားရပါဗျ။မြဝရီမြို့ရဲ့အဓိကလမ်းမကြီးဖြစ်တဲ့ဘင်းနောင်လမ်းမကြီးပေါ်မှာရဲစခန်းရှိကနေချစ်ချည်ရေးတရားအထိလူတည့်ရနေပါရေမြင့်တက်နေတာဖြစ်ပါတယ်။နေအိမ်တွေကိုရေတွေဝင်ရောက်မှုကြောင့်လှေတွေနဲ့ကဲထုံးမှုတွေပြုလုပ်နေရတယ်လို့သိရပါဗျ။လက်ရှိအချိန်မှာကရင်ပြည်နယ်ကဒေသတွေဖြစ်တဲ့မြဝရီ၊ကော့ကရိတ်၊လှိုင်းပွဲစားတဲ့မြို့တွေမှာရေကြီးရေလျှံမှုတွေဖြစ်ပေါ်နေပြီးမြဝရီမြို့ကနေတင်ငန်းညီနောင်ကိုသွားတဲ့လမ်းကိုပိတ်ထားပါဗျ။ဒါအပြင်ဒေါနတောင်ပေါ်လမ်းမှာလည်း၃နေရာခန့်မြေပြိုကျမှုတွေဖြစ်ပွားခဲ့ပြီးကော့ကရိတ်အထွက်တံတားမှာလည်းရေကျော်မှုတွေဖြစ်ပွားနေရကြောင်းအဝေးပြေးရင်လိုက်ခင်းစဉ်တွေကိုရန်နာထားရတယ်လို့သိရပါဗျ။ဒီလိုမျိုးဒေတာအချို့မှာမိုးရွာသွန်းမှုတွေများပြားနေပေမဲ့လည်းမြန်မာနိုင်ငံအထက်ပိုင်းဒေတာတွေမှာတော့မိုးရွာသွန်းမှုနည်းပါးလျက်ရှိရလို့သိရပါတယ်ရှင်။